အားလုံးပဲမင်္ဂလာပါ။သမီးအန်တာတိန်မန့်ကနေပြန်လည်ကြိုဆိုလိုက်ပါတယ်။ဒီတစ်ပတ်မှာတော့မြန်မာနိုင်ငံရဲ့တကူးကြီးဖျားရီတွေကတဆူဖြစ်တဲ့မကွေးတိုင်းကမြသလုံဖျားအကြောင်းနဲ့မြသလုံဖျားရဲ့တနင်္ဂနွေတောင်းနဲ့တောက်ကြတောင်းချားမှာရှိတဲ့တခြားဘလူးရုပ်တွေနဲ့မတူပဲတမူထူးခြားနေတဲ့ဘလူးရုပ်အကြောင်းကိုစိတ်ဝင်စားပဲတင်ဆက်ပေးသွားမှာဖြစ်လို့ဗီဒီယိုလေးကိုအဆုံးထိကြည့်ဖို
ညတလုံးဖျားကမြမနိုင်ငံအလဲပိုင်းမကွေးမြို့ရဲ့အနောက်မြောက်ဘက်အစွန်အေရီမြေကမ်းဘေးနာကုတ်တမတောင်ကုန်းပေါ်တွင်တည်ရှိပါတယ်။မကွေးမြတလုံးမလုံးမြတပည့်ဟုဆိုယိုးရှိခဲ့တဲ့အပြင်လုံတော်ပြည့်ရွှေချထားတဲ့ဖျားတစုဖြစ်တဲ့အတွက်စုစုပေါင်းအချက်ရည်ကိုလည်းတွေ့အေးအထစီရ ထပ်ပနာ၍တည်ထားတယ်လို့ဆိုကြပါတယ်။ကောရမမြတ်စွာဘုရားကဖျားဖြစ်တော်မူပြီးဝါတော်၂၀တို့ရောက်တော့အခါသူနာပရန္တတိုင်လေကိုင်းသားတို့ကဆန္ဒကူးသားဖြင့်ဆောက်လုပ်ထားတဲ့ကျောင်းတော်ကိုအလူခံတော်မူရမြတ်စွာဘုရားထံသွားရောက်လျှောက်ထားခဲ့ကြပါတယ်။ဘုရားသခင်သည်မဟာတက္ကရတ၁၂၃ခုဝါဆိုလာသောရှင်ရည်တွင်လေကိုင်းဆန္ဒကူးနတ်သားကျောင်းတော်ကိုအလူခံတော်မူပြီးလျှင်ခုနှစ်ပတ်လုံးစံဤချမ်းသာခြင်း
ထိုင်းတော်ကိုလာရောက်လူတိုင်းခဲ့ပါတယ်။ထိုးချိန်တွင်အေယာဝရီမြစ်ရှိဘက်ကခက်လန်းလန်းတောင်းတဲ့ကြီးတစ်ခုနိုင်နေတဲ့ပေါ်တော်ပေါ်ကျော်ပေါ်သူရဘောရတမြည်တဲ့ဘလူညီနောင်လေးဦးတို့ကမြတ်စွာဘုရားအားမြတ်သားအတ္တိပြီးတော့တလုံးတော်ကိုလာရောက်လူတိုင်းခဲ့ပါတယ်။ ထိုးချိန်တွင်အေယာဝရီမြစ်ရှိဘက်ကခက်လန်းလန်းတောင်းတဲ့ကြီးတစ်ခုနိုင်နေတဲ့ပေါ်တော်ပေါ်ကျော်ပေါ်သူရဘောရတမြည်တဲ့ဘလူညီနောင်လေးဦးတို့ကမြတ်စွာဘုရားထံဖန်ခါတိမြတ်တွားရောက်လူတိုင်းဖျားသခင်တရားတော်ကိုနားကြားရသဖြင့်အကျိုးတရားရကုန်ပါတယ်။တရားနာပြီးတော့ဖျားသခင်အားကိုးကွယ်ရာအမွေတဆုံးတစ်ခုပေးသနာတော်မူပါရန်ရှောက်ထားသည်တွင်မြတ်တလုံးတော်ကိုပေးအပ်လေတော့ပါတယ်။ဘလူညီနောင်တို့လည်းအား
ကြာမင်းကဘလူတော့တဲထားတဲ့ဖျားကိုဖျက်ကမြတ်တလုံးတော်ကိုယူ၍အေယာရီမြေကန်းတွင်တရင်တုံးနေကြတော့ဒိဗ္ဗစကုဒိဗ္ဗတောတဒိဗ္ဗခါနာမိတော့ယတိကြီးတုံးထံသို့ပင်ဆောင်သွားပြီးကတ္တပဖျားလက်ထက်တော်အခါကရွှေတလုံးတော်ကိုထပ်ပနာခဲ့ဘူးတော့နာကုဒ္ဓမတောင်းထိပ်တွင်မြတ်တလုံးတော်ကိုလည်းထပ်ပနာရန်စီမံလေးပါတော့တဲ့ထိုအခါဗြဟ္မလေးတစ်စင်းတွင်ဗြဟ္မပြတ်တတ်တော်၌ကောရမမြတ်စွာ
kama mido yaji tu yashi bare. Tu yaji ring, kari miyazo a che wadi tu boga hudo treji tu usia. Yadi ru i pisi leba dia ka pi. Tani tanai, treji ga yati tong utan tu ayo yi piat kengi talono tabanaya. Na kodama taung tei dwing zedi te bayan shau ta li bare. Tudo, luwin zamia picha di blu ni nau nune tai mi miro. Pu bang zedi te ma da tamia omi mi hu. Chango mei chage bare. Tujang, treji ga luwin za blu ni nau nua. Midu miwa huye mati be shapu ya bare. Treji ring, sen inga tente laba di pona wuri mido te mi tiau shi bare. Treji mi le luwin za blu ni nau nua. Tu ma ima jua zin shau yu shapu do le. Mudwe di song nai mia telono tabana ta do na kodama taung i taung be. Takudo komi bodo yau tu ali bare. Tu taung kong boma. Amiu miu do pano go ti kong yu pano kong taku pilo pili. Alo shi de sa wai gule yi da ta bare. Tusa wego panggung pin yipaka blue winza do luda mia dalin tui mi nai mazi tri u tisa adik dan piwi tage bare tuni arin pan yi dong siri huye shi bare tuma depan pona wuri ga nako dama dong do daka mia dolo nogo shi ko buzo pilin yau pa susu tama yi gwan wedo kou mi daku do yau lido nga i lin liang lia bojo sudu lu winza di yaku aka pe yad dwin shi le mi ni hu mio man dong dali bare ini arin shui le mio ziri do tusu shi bare Tunau, mimi juga tu pengen bare. Luwen zamnya pelajar tu, foto, pojok, lu ni nang duga. Ayuh, yau lajar eh, kama kong deh buane.
ကျွန်တော်တို့ရဲ့ရသေးကြီးတုံးထံရောက်လာကြပြီနော်မြတ်တလွန်ထာပနာယာဖြစ်သောနာကုဒမတောင်ထိပ်တို့အသွားတွင်တောင်ဘက်ကုန်းမြင့်တို့ရောက်လာခဲ့ကြပါတယ်ထိုကုန်းထံ၌ပုံနာဝရီအဋ္ဌိတံပြုခဲ့တဲ့ပန်းကုန်းရစ်ပတ်ထားသောစာခွေကိုတွေ့ရဖက်ရှူကြည့်သည်ဖြင့်အကြောင်းဆုံးသိရှိခဲ့ကြပါတယ်ထို့နောက်တလွန်တော်ကိုဖူးပြီးလျှင်ပုံနာဝရီရှိရာရွာသို့သွားကြပါတယ်တရေကြီးလည်းအနစ်နစ်ကတောင်တ
ောင်းတရေကြီးနဲ့တကွဘောကျော်တို့ညီနောင်နဲ့အတူပုံနာဝရီတရေသမီးတို့ကဆရာယသိ၃ဦးထံသွားရောက်ဖူးမြော်ကြရာယသိတို့ကတကြားမင်းမာစကားကိုပြောကြားလေခဲ့ပါတယ်တရေကြီးကညီတော်ဘောတော်အားရွှေသားနွားဝင်တရင်ငွေသားနွားဝင်တရင်တင်ဆောင်စီ၍ပြန်လွတ်လိုက်ပါတယ်နောင်တော်ဘောကျော်အားသမီးတော်နဲ့ထိမ်းမြှားလိုက်လေပါတယ်မဟာတက္ကရေ150ပြည့်နှစ်တွင်ယသိကြီး၃ဦးနှင့်တကွတကြားမင်းတထေးကြီးသမီးသူနာဝတီနှင့်သမတ်ဘောကျော်တို့ကရွှေတလွန်တော်နှင့်မြတလွန်တော်တို့ကိုဌာပနာကစေဒီတည်ခဲ့ကြပါသည်ထိုပထမဆုံးကျင့်တည်သောစေဒီမှာအမြင့်တန်တော်35000ရှိသည်ဟုဆိုပါသည်ဤကမြတလွန်တော်စေဒီကိုပထမဆုံးကျင့်တည်ခြင်းဖြစ်ပါသည်ထို့နောက်ပကံခေတက္ကရေ421ခုနှင့်တွင်နန်းတက်သောစောလူမင်းသည်တန်တော်55000မြင့်သောမြတလွန်စေဒီတော်ကိုဒုတိယအကြိမ်ထပ်မံပြုပြင်တည်ခဲ့ပါသည်တကရေ1209ခုနှစ်တွင်မြေကလင်ကြီးကျယ်စွာလှုပ်သောကြောင့်မြတ်တလွန်စေတီတော်ကြီးကွဲအပ်ပျက်စီး၍ပြိုကျခဲ့ရပါသည်ထို့နှင့်တပေါင်းလာသန်15ရက်နေ့တွင်မကွေးမြို့တကြီးမင်းမင်းထင်မင်းလာကျော်ကောင်သည်တန်တော်66တောင်နှစ်မိုက်မြင့်သောစေတီတော်ကြီးကိုအသည့်တပံထပ်မံတည်ခဲ့ပါသည်ထို့မှတပါပထမခွေတွင်အချင်း9000တမိုက်အဆောက်18တောင်မြင့်သောထီတော်ကြီးကိုလည်းလူတန်းခဲ့ပါသည်ဖျားတည်နေစဉ်မှာဘဝဟောင်းကဆွေတော်မျိုးတော်ဘလူးအပေါင်းတို့ဝိုင်းတီးပေးခဲ့တယ်လို့ဆိုခဲ့ကြပါသည်ဘလူးပေါ်ကျော်ကသရကြည်နုဖြစ်ကသောတာပန်တည်သွားပြီးနောက်9ဘဝမြောက်ရင်အမှန်ဧကန်နိဗ္ဗာန်ဆံဝင်ရမည်ဆိုတာတည်သွားပြီးတော့ဝန်တာစိတ်ကြောင့်ပြုံးရယ်မိခဲ့ပါတယ်။မြတ်တလွန်စီရီတော်ကြီးရဲ့အလယ်ဖောင်းရစ်နေရာ၌ဘလူးကောင်21ကောင်ထည့်သွင်းထုလုပ်စေခဲ့ရာတောက်ကြာနဲ့တနင်းငွေတောင်ကြားမှာရှိတဲ့ဘလူးကောင်ဟာပေါ်ကျော်ပြုံးရယ်နေတဲ့ပုံစံတိုင်းဖြစ်ပေါ်ခဲ့ပါတယ်။ပယံဆရာရီ3ရက်3ချိန်တိတိပြင်ဆင်ထုလုပ်တော်လည်းမရခဲ့ပါဘူး။အခြားပြုရုပ်ကဲ့သို့မထွက်လာပဲပြုံးရယ်တဲ့ပုံသာပြန်ဖြစ်ခဲ့ပါတယ်။အစွဲမပါပဲပြုံးနေသောဘလူးပုံသာဖြစ်ပေါ်နေခဲ့ပါတယ်။နိဗ္ဗာန်ဝင်ရမယ့်ဘလူးဘောကျော်ပြုံးရယ်နေပုံဖြစ်သည်ဟုလည်းဆိုခဲ့ကြပါတယ်။မကွေးမြို့မြတ်တလွန်ပွဲတော်ကိုနှစ်စဉ်နှစ်တိုင်းသတင်းကျွလာဆန်း၈ရက်မှသတင်းကျွလာပြည့်ကျော်၈ရက်နေ့ထိစီကားတိုက်မြိတ်စွာကျင်းပလျက်ရှိပြီးတော့၈ရက်အခါကဆိုရင်မကွေးမြတ်တလွန်ဖျားပွဲဟာအထက်အောက်ကုန်းစီဖလှယ်ရာဈေးကြီးအဖြစ်အယောင်းဝယ်စီကားခဲ့ပါတယ်ခင်ဗျာ။ယခုတင်ဆက်ပေးသွားတဲ့မြတ်တလွန်ဖျားအကြောင်းကိုလည်းဇာမနီအန်တာတိန်မန့်ပရိသတ်တို့ကြိုက်နှစ်သက်မယ်လို့မျှော်လင့်ပါတယ်။နောက်ထပ်စိတ်ဝင်စားစရာအကြောင်းအရာများကိုလည်းအစင်မပြတ်တင်ဆက်ပေးသွားမှာဖြစ်လို့ပေးကိုလိုက်ရန် share လုပ်ပြီးစောင့်မျှော်အားပေးလို့ရပါတယ်ခင်ဗျာဒီဗီဒီယိုထဲမှာပါဝင်တဲ့အကြောင်းအရာများကိုတော့ပိုင်မကွေဇူလိုင်2000မြတ်တလွန်ဖျားမှာပြုံးနေတဲ့ဘလူးကြီးအကြောင်းနက္ခတရောင်ကြီးမြမဆွဲစုံကျန်းအတွဲကိုလွင်မောင်မှတန်းတမိုင်းပကိုးမကွေတိုင်း1925ခုလိုမှပြန်လည်ကိုကတင်ဆက်ပေးလိုက်ရပါတယ်ခင်ဗျာကျွန်တော်ကတော့စီစဉ်တင်ဆက်သူမင်းခံပဲဖြစ်ပါတယ်